Along be Minglava, Masasa Chanega, Messina along Genechusubare, DVD Lemaro, General YouTube channel, profile, bone, now can background, Pena Bote, Ilego, DVD Ulema, General, Pia Pema Pibare, Dina Legaro, Lecubare, Trabeme, Dide, Messimiane, General YouTube, video, our Comematan Sudare, Messimia Drego, DVD, Pandila Pibare, Relo, Messimiane, Dina Leo, Dide, Sui, so video Leo song, Chishu, Panamare. But mouse only nature normally phone him a she, Google Chrome the woods on Guayama Pibare, so on Google Chrome no matter on Guayame. The Google Chrome nature on Yawi solution, Miss you don't you may immediate YouTube channel woods on YouTube Liva, Timao on Google account, not Google account on YouTube Liva. Be solution on Tinalima studio.youtube.com so be rock, yes, shall be like me. Tima. Okay, no? YouTube studio ထဲကိုကျွန်တော်တွားပေးရမှာဖြစ်ပါတယ်။အရင်ပြီးခဲ့တဲ့နှစ်ဒီတုန်းကတော့ကျွန်တော်ဒီ YouTube studio ထဲမှာကျွန်တော်တွားပြောင်းလို့မရဘူးပေါ့နော်။အခုဆိုရှင် YouTube ကပြောင်းလဲတွားပါပြီ။အဲ့တော့ကျွန်တော်တို့အနေနဲ့ YouTube studio ထဲမှာတွားပြီးတော့ပြောင်းပေးရမှာဖြစ်ပါတယ်။ Okay ဆိုတော့အခုကျွန်တော်တို့ဒီထက်ရောက်လာပြီဆိုလို့ရှိရင်ဒီအောက်နားလေးက continue to studio ဆိုတဲ့နေရာမှာကိုဆက်ပြီးတော့နှိပ်တွားမယ်။ Okay ဆိုတော့အခုကျွန်တော်တို့ဒီ YouTube studio ထဲကျွန်တော်ရောက်လာပြီဆိုလို့ရှိရင်မိတ်ဆွေရဲ့ဒီအောက်ဆုံးနားလေးကဒီနားလေးမှာ customize icon ပုံပေါ်တဲ့နေရာမှာပေါ့နော်ဒီနေရာလေးမှာကိုတစ်ချက်နှိပ်ပေးလိုက်မယ်ဒီမှာပေါ့နော်အဲ့မှာနှိပ်ပေးမယ် Okay ကျွန်တော်တို့အဲ့မှာနှိပ်ပေးပြီးဆိုလို့ရှိရင်ဒီဘက်မှာ branding ဆိုတဲ့နေရာမှာကိုကျွန်တော်တို့တစ်ချက်ပြင်ပြီးတော့နှိပ်ပေးလိုက်မယ် Okay ပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ရဲ့ဒီမှာဒါကတော့ကျွန်တော်တို့ရဲ့ဒီ Google account profile လေးဟုတ်တယ်လက်ရှိကျွန်တော်တို့ဘာမှမပြောင်းရသေးဘဲနဲ့အသုံးပြုထားတဲ့ကျွန်တော်တို့ရဲ့ဒီ YouTube channel ပေါ့နော် profile လေးဟုတ်တယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ profile ပုံကိုပြောင်းမယ်ဆိုလို့ရှိရင်ဒီမှာ change ဆိုတာကိုကျွန်တော်တို့တွားရမှာဖြစ်ပါတယ်ဒါမှမဟုတ်လဲမိတ်ဆွေအနေနဲ့ upload မလုပ်ထားဘူးဆိုလို့ရှိရင်ဘာပုံမှမထင်ထားဆိုလို့ရှိရင်လည်းဒီ upload ဆိုတာကိုပေါ်လာမှာဖြစ်ပါတယ်ဒီအောက်နားဟာဆိုလို့ရှိရင်တော့ဒီ YouTube channel နောက်ခံ background ပုံပေါ့နော်လို့ရှိရင်ကျွန်တော်တို့ပထမအဆုံးကတော့ကျွန်တော်တို့ဒီမှာပေါ့ကျွန်တော်တို့ဒီprofile ပုံကိုအရင်ပြောင်းမယ်ပေါ့နော်ပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ profile ပုံကိုကျွန်တော်တို့ပြုတ်လုပ်တဲ့ပုံကနေပြီးတော့ကျွန်တော်ပြုတ်ပြပေးမှာပါဒါကတော့ကျွန်တော်ကနမူနာပဲပြပေးတာပေါ့နော်မိတ်ဆွေတို့ဖန်မိတ်ဆွေတို့idea ကောင်းလို့ပြန်ပြီးတော့လုပ်ယူပါဆိုတော့ကျွန်တော်တို့ဒီကနေတစ်ချက်ခောက်ပြီးတော့ထွက်လိုက်မယ် profile ပုံကိုကျွန်တော်တို့တွားပြီးတော့လုပ်ကြည့်မယ်ပေါ့နော် Okay ဆိုတော့ကျွန်တော်တို့ဒီ profile ပုံလုပ်တဲ့အခါမှာပေါ့နော်ဒီ Pixel Lab ဆိုတဲ့ application လေးကိုလည်းကျွန်တော်တို့အသုံးပြုလို့ရပါတယ်တခြား application တွေလည်းအများကြီးရှိတယ်ပေါ့နော်ဖုန်းနဲ့လုပ်မယ်ဆိုလို့ရှိရင်ဒါပေမဲ့ကျွန်တော်ကတော့ဒီကောင်လေးနဲ့ပြပေးမှာပါဒီ application လေးကို Play Store မှာတွားပြီးတော့ download ဆွဲယူနိုင်ပါတယ် Okay ဆိုတော့ကျွန်တော်ဒီထဲကိုကျွန်တော်တွားလိုက်မယ်Okay ဆိုတော့ကျွန်တော်တို့ဒီမှာပထမဆုံးကတော့ကျွန်တော်တို့ site ရွေးပေးရအောင်ပေါ့နော် site ရွေးပေးမယ်ဆိုလို့ရှိရင်ဒီမှာကိုကျွန်တော်တို့နှိပ်ပါလိုက်မယ်ပြီးရင်ဒီ iMac site ဆိုတဲ့ဟာလေးကိုဒီမှာရွေးပေးမယ်ရွေးပြီးတော့ကျွန်တော်တို့ခဏကသူ့ site ကပါလေးပေါ့နော်သူတောင်းထားတဲ့ site ကဒီမှာအနည်းဆုံးကတော့ဒီမှာ90 pixel ပေါ့နော်နဲ့98 pixel ရှိရမယ်ပြီးလို့ရှိရင် file size ကတော့ဒီ4MB ပေါ့နော် 4MB ရှိရမယ် file မျိုးစားကတော့ဒီမှာ PNG ပေါ့နော် PNG file မျိုးစားဖြစ်ရမယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီမှာကျွန်တော်တို့ profile ပုံတင်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ YouTube ကနေပြီးတော့တတ်မှတ်ထားတဲ့ community guideline နဲ့ပတ်သက်တဲ့စီမင်းစည်းကမ်းချက်တွေရှိပါတယ်ကျွန်တော်တို့ပုံမလုပ်ခင်မှာဥပမာတခြားနာမည်ကြီးတဲ့ပုဂ္ဂိုလ်တူတယောက်ရဲ့ပုံတွေပေါ့နော်ကျွန်တော်တို့မထားရအောင်ပြီးလို့ရှိရင်တခြား link ပိုင်းဆိုင်ရာပတ်သက်တဲ့ဒီညဉ့်ညမ်းတဲ့ရုပ်ပုံတွေကျွန်တော်တို့မထားရအောင်အဲ့တော့ကျွန်တော်တို့အဲ့အရာတွေကျွန်တော်တို့တင်ပြီးတော့ထားမယ်ဆိုလို့ရှိရင် YouTube ကတွေ့သွားတဲ့အခါမှာကျွန်တော်တို့ရဲ့ channel ကို YouTube ကနေပြီးတော့ ban ထုတ်မှာဖြစ်ပါတယ်ဒါ YouTube ရဲ့စီမင်းစည်းကမ်း channel မကိုက်ညီဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကိုယ်တိုင်ကြိုက်နေတဲ့ပုံတွေပဲကျွန်တော်တို့ဖန်တီးပြီးတော့တင်ထားပါ Okay ဆိုတော့ကျွန်တော်တို့လုပ်ကြည့်မယ်ခုနကကျွန်တော်တို့ဒီမှာ
98ပေါ့နော်98လေးရပါတယ်ဒါကတော့ကျွန်တော်တို့အဲ့လောက်ထိလဲဟိုမဟုတ်ပါဘူးဒါဖုန်းနဲ့ပေါ့နော်ယူကျွန်တော်တို့လောက်တာပါ98အဲ့မြောက်98ပေါ့နော်ဒါပုံမှန်ဖြစ်ထားလို့ရတယ်ဒါလေးကိုကျွန်တော်ယူပြီးတော့ဒါတော့ကျွန်တော်နမူနာပြပေးတော့ဗောနော်မိတ်ဆွေတို့တခြားဟာတွေနဲ့လုပ်ပြီးတော့လည်းရပါတယ်ကျွန်တော် icon ပုံအဝိုင်းလေးနဲ့ဟာကျွန်တော်တစ်ချက်ဆွဲကြည့်လိုက်မယ်ဗောနော်ကျွန်တော်ကြည့်ချလိုက်မယ် okay okay ပြီးရင်ကျွန်တော်ဒီမှာဒါတော့ကိုကြိုက်တဲ့ကို idea နဲ့ကိုလုပ်ပါကျွန်တော်တော့နမူနာပြပေးတော့ပါokay okay ပြီးတော့ကျွန်တော်တို့ save လိုက်ပါတော့ကျွန်တော်တို့ save မယ်ကျွန်တော် save ထားလိုက်မယ်ကျွန်တော်တို့ save မယ် okay ဒီမှာကျွန်တော်တို့ save တဲ့ချိန်မှာပေါ့နော်ဒီပုံဟာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ JPG ဖြစ်နေတယ်ဆိုလို့ရှိရင်ဒီမှာ PNG ကိုပြောင်းပေးလိုက်ပါ PNG ပုံမျိုးစားဖြစ်ရမှာပေါ့နော် okay ပြီးရင်ကျွန်တော်တို့ save ထားလိုက် okay အခုကျွန်တော်တို့ဒီ YouTube profile ပုံကျွန်တော်တို့လုပ်ပြီးတော့ save ထားပြီးပေါ့နော်ပြီးဆိုလို့ရှိရင်အခုနောက်တစ်ခုကကျွန်တော်ဟိုပြန်ဒါကိုကျွန်တော်ပြန်ဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်တို့ဒီနောက်ခံ background ပုံပြန်ပြီးတော့ကျွန်တော်လုပ်မယ်ပေါ့နော်လုပ်မယ်ဆိုလို့ရှိရင်ဒီမှာ image site မှာကျွန်တော်တို့ပြန်ပြီးတော့တွားမယ်တွားပြီးတော့ကျွန်တော်တို့ပြန်ပြီးရွေးချယ်ပေါ့နော်ဒီမှာ YouTube channel ပေါ့နော် YouTube channel ပြန်ညာဆိုတဲ့နေရာကိုကျွန်တော်တို့ရွေးချယ်ပေးမယ် okay ပေါ့နော် okay နှိပ်ပေးမယ် okay ဆိုတော့ဒါကျွန်တော်မိတ်ဆွေတို့ကြိုက်တဲ့ color ပေါ့နော်ဥမာကိုပုံရှိတယ်ဆိုလို့ရှိရင်လည်းပုံကိုကျွန်တော်တို့ရွေးချယ်ပြီးတော့ကျွန်တော်တို့ယူပါဒီလိုပုံတွေးမယ်ဆိုလို့ရှိရင်ဒီနေရာမှာရေကျွန်တော်တို့တွားပြီးတော့ပုံတွေယူနိုင်တယ်ပေါ့နော်ဥမာပြကျွန်တော်တို့အစာရေးလိုက်မယ်ဒီမှာစာတစ်ကြောင်းရေးမယ်ဒါတော့โอเคပေါ့နော်ဒီမှာဆိုလို့ရှိရင်မိတ်ဆွေတို့အများကြီးထပ်လုပ်လို့ရတယ်ပေါ့နော်အများကြီးလုပ်လို့ရပါတယ်မိတ်ဆွေတို့ကလီကြည့်ပါဒါကျွန်တော်နမူနာတဘောအနေနဲ့ပဲကျွန်တော်ပြပေးတာဖြစ်ပါတယ်အဲ့တော့အခုကျွန်တော်ဒီတဲကိုကျွန်တော်တစ်ချက်လောက်ကျွန်တော်နှိပ်လိုက်မယ်ပြီးလို့ရှိရင်ခဏကပေါ့နော်ကျွန်တော်လောက်ထားတဲ့ပုံကိုကျွန်တော်တို့ယူပြီးတော့ဒီမှာကျွန်တော်တို့ပုံကြီးပါညာထည့်ချင်တယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ခဏလောက်ပြီးတော့ set ထားတဲ့ဖုန်းလေးဒါမှမဟုတ်လေရှိပြီးသားပုံတွေကိုကျွန်တော်တို့ဒီထဲမှာနှိပ်ပြီးတော့ပြန်တော့ယူလိုက်မယ်โอเคပေါ့နော်ကျွန်တော်တို့ဖုန်းလေးမှာ save ထားတဲ့ဟာကိုကျွန်တော်ယူမယ်တစ်ချက်ခဏကโอเค
ပြီးရင်ကျွန်တော်ဆက်ပေးလိုက်မယ်ဆက်မယ်file ကဒီမှာ JPG ဖြစ်နေတယ်ဆိုလို့ရှိရင် PNG ဖြစ်လို့အောင်ပြောင်းပေးလိုက်မယ်เนาะဒီမှာဒီ PNG file မျိုးစားမဟုတ်ရင်ကျွန်တော်တို့ upload တင်လို့မရဘူးเนาะပြီးရင်ဆက်မယ်Okay ဆိုတော့ကျွန်တော်တို့အခုနောက်ခံ background ပုံလေးကျွန်တော်တို့လုပ်ပြီးသွားပါเนาะ profile ပုံမှာလည်းလုပ်ပြီးသွားပြီဆိုတော့ကျွန်တော်တို့တွားပြီးတော့ upload တင်မယ်ဒါကြတော့ကျွန်တော်နမူနာပြပေးတာပဲရှိတာပါမိတ်ဆွေတို့ကြိုက်တဲ့ပုံစံနဲ့ပြန်ပြီးတော့လုပ်ကြည့်ပါเนาะကျွန်တော်တို့ Okay ဒီထက်ကနေကျွန်တော်တို့တွားပြီးတော့ခဏ YouTube Studio ထဲကျွန်တော်တို့တွားမယ် Okay ဆိုတော့ကျွန်တော်တို့ဒီ chain နေရာမှာကျွန်တော်တို့နှိပ်ပေးမယ်Okay ပြီးပြီဆိုရင်အခုကျွန်တော်တို့ဒီမှာခုနကကျွန်တော်တို့ set ထားတဲ့ဟာကိုကျွန်တော်တို့ရွေးချယ်ပြီးတော့ upload တင်မယ် Okay ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ upload တင်လို့ရပြီဒါတန်းကိုကျွန်တော်နှိပ်မယ် Okay ခုနောက်တစ်ခုကကျွန်တော်တို့ဒီအောက်ကဟာပေါ့နော် upload ကိုပြင်ပြီးတော့နှိပ်မယ်အောက်က background ပုံပေါ့နော်ဆိုတော့ဒီမှာပေါ့နော်ဒီမှာပြီးရင်ကျွန်တော်တို့တန်းနေမယ် Okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ TV ကနေပဲကြည့်ကြည့်ဒီ PC ကနေပဲကြည့်ကြည့်ပေါ့နော် computer ကနေပဲကြည့်ကြည့် mobile phone ကနေပဲကြည့်ကြည့်အကုန်လုံးကကျွန်တော်တို့ဒီလိုပုံစံနဲ့မြင်ရမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာဆိုလို့ရှိရင်ထပ်ပြီးတော့ပေါ့နော်ခဏကကျွန်တော်တို့ဒီဖန်တီးတဲ့ချိန်မှာပေါ့နော်ကျွန်တော်တို့ကြိုက်လို့ဖန်တီးလို့ရပါတယ်ဒါပေမဲ့အရင်ကြာတော့မှဆိုလို့ကျွန်တော်ကတော့နမူနာပဲပြပေးတာပါခုဒီအောက်မှာကျွန်တော်မပြတော့ဘူးเนาะအောက်မှာကျွန်တော်တို့ဒီမှာကျွန်တော်တို့ YouTube video ထဲမှာပါလာတဲ့ဒီ watermark ပေါ့เนาะကျွန်တော်တို့ရဲ့ပြောမှဆိုလို့ရှိရင် video အောက်ဆုံးမှာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့နာမည်လေးတွေကိုကျွန်တော်တို့ထူထားတဲ့ watermark ပုံပေါ့เนาะ upload တင်လို့ရပါတယ်အဲ့တော့ကျွန်တော်တို့တင်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ခဏက application ထဲမှာတွားပြီးတော့ကျွန်တော်တို့ကြိုင်နေတဲ့ပုံစံဖန်တီးပြီးတော့ upload တင်နိုင်တယ်အခုကျွန်တော်ကတော့ဒီမှာ profile ပုံနဲ့နောက်ခံ background ပုံထည့်တဲ့ new ပဲကျွန်တော်ပြပေးတော့ပါ Okay ပြီးရင်ကျွန်တော်တို့နှိပ်ပေးလိုက်မယ် Okay ဒါဆိုရှင်အခုကျွန်တော်တို့ပြီးသွားတယ်ပေါ့နော်ကျွန်တော်တို့ YouTube channel profile ပုံထည့်တဲ့နည်းနဲ့ YouTube channel နောက်ခံ background ပုံထည့်တဲ့နည်းလည်းပြီးသွားပါပြီဆိုတော့ဒီဗီဒီယိုမှာကကျွန်တော်တို့ပဲကျွန်တော်ရပ်တန်းလိုက်ပါတော့မယ်တကယ်လို့ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးသွားနိုင်တယ်လို့ဗီဒီယိုအောက်က subscribe ဆိုတဲ့နေအောင်စာလေးကိုနှိပ်မထားတဲ့ရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့နေအောင်စာလေးကိုနှိပ်ပြီးတော့ဘေးနားကအခေါင်းလောင်းလေးပေါ်တိုင်းခေါင်းလောင်းလေးပါတီးထားပေးနိုင်ပါတယ်နောက်တော့ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ YouTube နဲ့ပတ်သက်တဲ့ဗီဒီယိုအကြောင်းအရာများကလည်းမိတ်ဆွေတို့ထံကိုအကြောင်းကြားပေးလာမှာပါကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေပါစေအားလုံးပဲမင်္ဂလာပါ